ကျွဲကိန်းဆောက်ဆော့ရမှာတဲ့သမျှပတ်စံမလောက်တော့ဒီဝေထဲမှာကွယ်ရှာသမျှပတ်စံမလောက်ဘူးကွယ်အချွေးသမားတွေပတ်ခဝိုင်းနေလို့မောင်တော့ရှက်လာပါပြီကွယ်အစိတ်ပလင်းလာတောက်လိုက်ချင်းရဲ့ကိုရွှေကျွဲတော့အခမခံတော့ဘူးပြောင်းဆော်ရမှာကျွတ်ထက်ဆိုးပါလေရောအကုန်ပေါင်းရပြီကွယ်ဒီနေ့စားရမရှိဘူးကွယ်နောက်နေ့ဆိုငါမတွေ့လို့မောင်တော့ချက်လာပါပြီကွယ်မိချောင်းကိုသွားတက်ချင်ရဲ့ဒီကိန်းတော့စိတ်တကယ်နာလို့